မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်း နောက်ဆုံး နိုင်ငံတကာနဲ့ အားကစား သတင်းတွေကို လန်ဒန် မြို့ကနေ တိုက်ရိုက် တင်ဆက်ပေးနေပါပြီ ကျွန်တော် ထက်အောင်ပါခင်ဗျာ အင်ဒိုနီးရှားနိုင်ငံ လွန်းဘော့ ကျွန်းမှာ သတင်းတစ်ပတ် တစ်ပတ်အတွင်း ဒုတိယအကြိမ် အင်အားပြင်းငလျင် ထပ်လှုပ်ခဲ့လို့ လူပေါင်း 90 ကျော် သေဆုံးခဲ့ပြီး ရာနဲ့ချီ ဒဏ်ရာရရှိခဲ့ပါတယ်။ သမိုင်းတစ်လျှောက် ရန်ဘက်တွေ ဖြစ်ခဲ့ပူတဲ့ Catholic Church နဲ့ တရုတ်ကွန်မြူနစ်အစိုးရကြား နှစ်အတော်ကြာ လှုပ်ဝက်ညှိနှိုင်းမှုတွေ လုပ်ပြီးတဲ့နောက် သဘောတူညီမှုကြီးတစ်ခု ရရှိနေပါပြီ။ ကျူးဘားနိုင်ငံ Guantanamo ပင်လယ်ကွေ့မှာရှိတဲ့ အမေရိကန်ရေတပ်အခြေစိုက်စခန်းနားနေသူတွေ အန္တရာယ်တွေနဲ့ရင်ဆိုင်နေရတဲ့အကြောင်းကိုလည်း ဒီကနေ့ညမှာ ရှုစားရဖို့ရှိပါတယ်ခင်ဗျာ အင်ဒိုနီးရှားနိုင်ငံ Lombok ကျွန်းမှာ အင်အားပြင်းငလျင်တစ်ခု လှုပ်ခတ်စဉ်အတွင်း ထိခိုက်ဒဏ်ရာရရှိသူတွေ အားလုံးကို ဘေးလွတ်ရာကို ချက်ချင်းပြောင်းရွှေ့ကြဖို့ အင်ဒိုနီးရှားသမ္မတက ညွှန်ကြားလိုက်ပါတယ် ဒီအင်အားပြင်းငလျင်ကြောင့် လူပေါင်း 90 ကျော် သေဆုံးခဲ့ပါတယ် ငလျင်ဒဏ်ဆိုးဆိုးဝါးဝါးခံခဲ့ရတဲ့ ဒီကျွန်းပေါ်မှာရှိတဲ့သူတွေကို ပြောင်းရွှေ့ပေးဖို့ ကယ်ဆယ်ရေးလေယာဉ်တွေ အရေးပေါ်အကူအညီတွေ လိုအပ်နေတယ်လို့လည်း သမ္မတဂျိုကိုဝီဒိုဒိုက ပြောပါတယ် ငလျင်ဟာ Lombok ကျွန်းအနီး မြေအောက် 31 ကီလိုမီတာ လောက်မှာ လှုပ်ခတ်ခဲ့ပြီးတော့ အနီးနားက ဘာလီကျွန်းနဲ့ တခြားကျွန်းငယ်လေးတွေကိုလည်း ရိုက်ခတ်မှုရှိခဲ့ပါတယ် ဒီငလျင်ကြောင့် လူပေါင်း သိန်းနဲ့ချီလည်း ဘေးလွတ်ရာကို ထွက်ပြေးတိမ်းရှောင်ခဲ့ရပါတယ် အပြည့်အစုံကိုတော့ ကိုကျော်ဇေယျက ပြောပြပေးမှာပါ ပြင်းထန်တဲ့ငလျင်လှုပ်ခတ်မှုကြောင့် လူတွေအိမ်ထဲမှာ ဆက်မနေရဲတော့ဘဲ လမ်းမတွေပေါ်ကို ထွက်နေကြရပါတယ် ငလျင်ကြောင့် Lombok ကျွန်းတစ်လျှောက်မှာ ရုပ်ရုပ်သဲသဲတွေဖြစ်ခဲ့ပြီး အဆောက်အဦတွေလည်း ပြိုကျပျက်စီးကုန်ပါတယ် ထောင်နဲ့ချီတဲ့အိုးအိမ်တွေ ပြိုကျကုန်တာကြောင့် ဒေသခံတွေ နေစရာပျက်ကုန်ပါတယ် ပြင်းအား 7 Richter scale ရှိတဲ့ငလျင်တန်ကြောင့် လူရာနဲ့ချီထိခိုက်ဒဏ်ရာရခဲ့ပြီး ဆေးရုံဝင်းထဲမှာ အရေးပေါ်လူနာထားတဲ့နေရာတွေ ဖန်တီးထားရပါတယ် ပူပြင်းပြင်းလာတဲ့လက်စင်မီးကလည်းပြတ်သွားတယ်ဆိုတော့ ပြီးတော့တေဆုံးတဲ့နှုန်းကလည်းတိုးလာနိုင်တယ်လို့အာဏာပိုင်တွေက ပြောပါတယ် လူများစုကစောက်ဦးပြိုကျလို့တေကြရတာပါ တေတဲ့ 91 ယောက်လုံးကအင်ဒိုနီးရှားလူမျိုးတွေပါ ဘာလီနဲ့နောက်နူဆာတန်ဂါရာကတေဆုံးတဲ့နိုင်ငံခြားသားဆေးတွေရလာရင်တော့ပြေးထွက်တိုးလာနိုင်ပါတယ် ရက်စင်မီတွေပြတ်တောက်နေတာနဲ့လိုအပ်တဲ့ပစ္စည်းတွေမရှိတာကအသက်ရှင်ကျန်ရတဲ့သူတွေကိုရှာဖွေရေးမှာအဟန့်အတားတွေဖြစ်စေပါတယ် ဒါပေမဲ့မျှော်လင့်ချက်နဲ့ဆက်ရှာနေကြဆဲပါ ဒီလူကိုပြိုကျတဲ့ကွန်ကရစ်နံရံအောက်ကနေဆွဲထုတ်ကယ်ဆယ်ခဲ့ရတာပါ ဂျီလီကျွန်းစုတွေရဲ့Lombokကမ်းခြေမှာငလျင်တန်လွတ်ရာကိုပြေးလာကြတဲ့ ထောင်နဲ့ချီတဲ့ကမ္ဘာလှည့်ခရီးသွားတွေပိတ်မိနေကြပါတယ် နာမည်ကျော်ကမ်းခြေတွေရှိတဲ့နေရာမှာငလျင်တွေဇက်တိုက်လှုပ်လာတာကြောင့်ခရီးသွားဧည့်သည်တွေဒီမှာဆက်မနေရဲကြတော့ဘဲပြေးလွတ်ရာကိုပြောင်းဖို့လုပ်နေကြပါတယ် လုံခြုံတဲ့နေရာကိုထွက်သွားခြင်းနေတာပါ နောက်ဆိုတဘာဝဘေးအန္တရာယ်ရှိတယ်လို့သိတဲ့နေရာတွေကိုမသွားတော့ပါဘူးတပတ်ထဲမှာလည်းLombokမှာငလျင်နှစ်ကြိမ်လှုပ်ခဲ့ပါတယ်ဒီလိုငလျင်လှုပ်ခတ်မှုတွေနောက်တစ်ကြိမ်ဘယ်နေရာအလှည့်ရောက်မလဲလို့ဒေသခံတွေနဲ့ခရီးသွားတွေကစိုးရိမ်နေကြပါတယ်ခင်ဗျာကျွန်တော်ကဂျိုဇေယျပါ မြောက်ကိုရီးယားနိုင်ငံဟာ သူတို့အပေါ်အမေရိကန်က ချမှတ်ထားတဲ့ရေးယူပိတ်ဆို့မှုတွေကို ပယ်ဖျက်ပေးဖို့ တောင်းဆိုလိုက်ပါတယ် ပြီးခဲ့တဲ့ဇွန်လက ထိပ်သီးတွေ့ဆုံပွဲနောက်ပိုင်း မြောက်ကိုရီးယားဘက်က အပြုသဘောဆောင်တဲ့ဆောင်ရွက်ချက်တချို့ လုပ်ဆောင်ခဲ့တယ်ဆိုပြီး အခုလိုတောင်းဆိုလိုက်တာပါ ဒါပေမဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဘက်ကတော့ မြောက်ကိုရီးယားဟာ သူတို့ရဲ့နျူကလီးယားနဲ့မစ်ဇိုင်းဒုံးလက်နက်အစီအစဉ်တွေကို ရပ်နားခြင်းမရှိသေးဘူးလို့ အကြိမ်ကြိမ်ပြောဆိုနေပါတယ် မြောက်ကိုရီးယားအစိုးရပိုင်မီဒီယာကတော့ သူတို့အနေနဲ့ နျူကလီးယားစမ်းသပ်တာတွေကိုရပ်နားထားပြီးစခန်းတစ်ခုကိုလည်းဖျက်ဆီးပစ်တာကိုရီးယားစစ်ပွဲအတွင်းကြာဆုံးခဲ့တဲ့အမေရိကန်စစ်သားတွေကိုလည်းပြန်လည်လွှဲပြောင်းပေးခဲ့တယ်လို့ပြောပါတယ် တရုတ်နိုင်ငံအလယ်ပိုင်းမှာမြေရေရှမ်းမှုကြောင့်လမ်းမတွေပေါ်ကကုန်တင်ကားအစီး 20 ပိတ်မိခဲ့ပြီးတဲ့နောက်ပိုင်း လူ 14 ဦးကိုခက်ခက်ခဲခဲကယ်တင်နိုင်ခဲ့ပါတယ် ဖူတာရင်မြို့မှာရေတလဟော့စီးဆင်းလာမှုကြောင့် မီးသတ်သမားတွေဟာကြိုးတွေကိုသုံးပြီးလူတွေကိုခက်ခက်ခဲခဲကယ်ဆယ်ခဲ့ရပါတယ် တချို့ကတော့ရေဘေးကလွတ်ဖို့သူတို့ကားခေါင်းမိုးပေါ်ကိုအတင်းတွယ်ကပ်တက်ခဲ့ရပါတယ်ခင်ဗျာ တချိန်ကတစ်ဖက်နဲ့တစ်ဖက်သဘောထားတင်းမာခဲ့တဲ့ Catholic ကျောင်းတော်နဲ့ တရုတ်ကွန်မြူနစ်ပါတီတို့ကြား နှစ်ပေါင်းများစွာလှုပ်ဝက်ညှိနှိုင်းခဲ့ပြီးတဲ့နောက် သဘောတူညီမှုတစ်ခုရလို့ဆဲဆဲဖြစ်နေပါပြီ တရုတ်နိုင်ငံမှာ Catholic ဘုန်းတော်ကြီးတွေကို တရုတ်ကွန်မြူနစ်အစိုးရကပဲခန့်အပ်မလား ဗာတီကန်နန်းတော်ကပဲတိုက်ရိုက်ခန့်အပ်မလားဆိုတာကို တစ်ချိန်လုံးအငြင်းပွားနေတာဖြစ်ပါတယ် တကယ်လို့နှစ်ဖက်ကြားသဘောတူညီမှုရမယ်ဆိုရင်တော့တရုတ်နိုင်ငံမှာဗာတီကန်နန်းတော်ကခန့်အပ်ထားတဲ့ဖုန်းတော်ကြီးအနည်းဆုံး2 ပါးယာရုကဆင်းပေးရမှာဖြစ်ပါတယ်။အပြည့်အစုံကိုတော့ကိုမိုးမြင့်ကပြောပြပေးမှာပါ။တရုတ်နိုင်ငံမှာကက်သလစ်ဘာသာကိုလည်းကွန်မြူနစ်ပါတီကထိန်းချုပ်ထားပါတယ်။ကက်သလစ်ကျောင်းတော်ရဲ့တရားဟောဆရာတွေနဲ့ဖုန်းတော်ကြီးတွေကိုကွန်မြူနစ်အစိုးရကရွေးချယ်မယ်လို့ပြောနေတာ10 စုနှစ်နဲ့ချီပြီးရှိနေပါပြီ။ဒါပေမဲ့တရုတ်ရှေ့ပိုင်းကဒီဖျားကျောင်းပါဝင်ကက်သလစ်ကျောင်းအများအပြားကတော့တရုတ်အစိုးရရဲ့အစီအစဉ်ကိုလက်မခံပါဘူး။ဒီကျောင်းကဖုန်းတော်ကြီးကိုလည်းဗာတီကန်ကပဲတိုက်ရိုက်ခံထားပါတယ်။ဒါပေမဲ့အခုတော့အဲ့ဒီပုံစံကအပြောင်းလဲဖြစ်လာနိုင်ပါတယ်။ဒီကဖုန်းတော်ကြီးကိုအစိုးရကအကြိမ်ကြိမ်ဖမ်းဆီးခဲ့ပါတယ်။အခုတော့ဗာတီကန်ကသူ့ကိုဘေးဖယ်ထားဖို့ရှိနေပါပြီ။ It's a real privilege to meet you. I was hoping I can ask. မကြာခင်ကမှလွတ်လာတဲ့ဖုန်းတော်ကြီးကွာကိုသူဘာကြောင့်ဖမ်းခံရတာလဲလို့ BBC ကမေးကြည့်တော့ကျွန်တော်မသိဘူး။ဒါပေမဲ့မီဒီယာနဲ့တွေ့တာမကြိုက်ဘူးထင်တယ်။ Has the Vatican asked you? တကယ်လို့ Vatican ကဘေးထွက်နေခိုင်းမယ်ဆိုရင်ရောသဘောတူမလား။အိုဟဲမင်းကြီးကကျွန်တော်တို့ခေါင်းဆောင်ပါ။သူဆုံးဖြတ်ရင်ကျွန်တော်တို့နာခံရမယ်။သူအနေနဲ့ဗာတီကန်ကအမိန့်လာရင်တော့သူကျောင်းဟာကွန်မြူနစ်ပါတီကထိန်းချုပ်တဲ့ဖုန်းတော်ကြီးလက်အောက်ကိုရောက်သွားမှာဖြစ်ပါတယ်။တစ်ဖက်မှာလည်းဗာတီကန်အနေနဲ့တရုတ်အစိုးရထိန်းချုပ်မှုအောက်ကနေပဲကက်သလစ်ဘာသာဝင်အသစ်တွေထပ်တိုးအောင်လုပ်နိုင်ဖို့မျှော်လင့်နေပါတယ်။တရုတ်အစိုးရရဲ့ဖိနှိပ်မှုခံရလို့ဟောင်ကောင်ကိုတစ်ချိန်လုံးကထွက်ပြေးခဲ့တဲ့ကက်သလစ်ဘာသာဝင်တွေကတော့အခုညှိနှိုင်းမှုကြောင့်သူတို့ဘာသာအပေါ်အနေရကျနိုင်တယ်လို့မြင်ကြပါတယ်။တရုတ်အစိုးရရဲ့ခန့်အပ်မှုကိုအိုရဟန်းမင်းကြီးကဗီဒီယိုနဲ့ပယ်ချနိုင်ပေမဲ့အနာဂတ်ဖုန်းတော်ကြီးခန့်အပ်မှုအားလုံးကိုအစိုးရထိန်းချုပ်သွားနိုင်တယ်လို့ကာရီနယ်ဂျိုးဇက်ဆန်ကပြောပါတယ်။ How many times you can veto? What you can expect from the government? ဘယ်နှကြိမ်ဗီဒီယိုသုံးနိုင်မှာလဲ။တရုတ်အစိုးရစီကဘာမျှော်လင့်လို့ရမလဲ။သူတို့ကနာမည်စင်းတွေပေးတယ်။သူတို့ကနာမည်ကောင်းတွေကိုပေးဖို့ကျွန်တော်တို့မျှော်လင့်မလား။မဖြစ်နိုင်ပါဘူး။ဒီသဘောတူညီမှုအသေးရဆိုရင်အစိုးရမှာပဲရွေးချယ်ခွင့်အပြည့်ရှိမယ်။သူတို့ရွေးချယ်မှုကကောင်းမှာမဟုတ်ပါဘူး။ So going to be bad choice. သူညီနိုင်သဘောတူညီမှုအတီးဖြစ်သွားမယ်ဆိုရင်တရုတ်နိုင်ငံမှာကက်သလစ်ဘာသာကွဲပြောက်သွားမယ်လို့ထင်လား။ Oh, I think so for လောလောဆယ်တော့အဲ့လိုပဲထင်ပါလေ။စစ်မှန်တဲ့ကက်သလစ်ဘာသာကွဲနေမယ်။အခုဆိုရင်ဗာတီကန်နန်းတော်ဟာဖိနှိပ်တဲ့အစိုးရတရရဲ့ချုပ်ကိုင်မှုကိုအလျှော်ပေးလို့နေဆိုပြီးဝေဖန်ခံနေရပါတယ်။ဘာပဲဖြစ်ဖြစ်အခုညှိနှိုင်းသဘောတူညီမှုကိုလက်တွေ့ခံစားရမယ့်သူတွေလက်တွေ့အကဲဖြတ်နိုင်မယ့်သူတွေကတော့တရုတ်ပြည်ကကက်သလစ်ဘာသာဝင်တွေပဲဖြစ်လာပါလိမ့်မယ်ခင်ဗျာကျွန်တော်မိုးမြင့်ပါကျူဘားနိုင်ငံဂွါတာနာမိုပင်လယ်ကွေ့မှာရှိတဲ့အမေရိကန်ရေတပ်အခြေစိုက်စခန်းဟာအငင်းပွားဝယ်စစ်စခန်းတစ်ခုပါဒါပေမဲ့ကျူဘားကွန်မြူနစ်အစိုးရကတော့ဒီထိန်းသိမ်းစခန်းကိုပိတ်ဖို့လိုလားနေပြီးဒီနေရာကိုလည်းပြန်လိုချင်နေပါတယ်ဒီစခန်းရဲ့ဘေးကလုံခြုံရေးတင်းကျပ်တဲ့ကမ်မနာရာမြို့ကို BBC ကခက်ခဲသွားရောက်သတင်းယူနိုင်ခဲ့ပါတယ်။အပြည့်အစုံကိုတော့ကိုရင်မောင်ကဆက်ပြောပြပေးမှာပါ။ကျူဘားရဲ့လုံခြုံရေးတင်းကျပ်ဆုံးမြို့ကကျိုးစွနေပါတယ်။ကမ်မနာရာမြို့ကကွာတာနာမိုအမေရိကန်ရေတပ်ခြေစပ်စခန်းရဲ့ဘေးမှာကပ်ပြီးတော့ရှိပါတယ်။အဲ့ဒီကိုသွားလည်ရတာမလွယ်ပါဘူး။ BBC သတင်းတော်တယောက်နဲ့တခြားနိုင်ငံခြားသတင်းတော်အစုတခုတို့မြို့ကိုလောက်ခွင့်ပေးခဲ့ပါတယ်။လုံခြုံရေးကဘလောက်များလဲဆိုရင်ဒေသခံတွေအတွက်တောင်ခက်ခဲတတ်ပါတယ်။အကြီးအကျယ်စိတ်မသက်မသာဖြစ်ရတာကတော့ဂိတ်စခန်းကိုဖြတ်သွားရတာပဲလေမိသားစုတွေစီသွားရင်ပိုးပြီးပြဿနာရှာခံရတတ်တယ်ဟိုရင်တို့ကတော့ကမ်မနာရာမြို့က US Marine တပ်သားတွေခွင့်ယူပြီးတော့လာလဲတဲ့မြို့လို့နာမည်ကျော်သလိုမြို့ကန်လူတွေကလည်းအဲ့ဒီစခန်းထဲမှာသွားပြီးတော့လှုပ်လှုပ်ကြပါတယ်ကျူဘာဒေါ်လာရင်းနောက်ပိုင်းမှာတော့ဆက်ဆံရေးကဆိုးသွားပါပြီကွာတာနာမိုစခန်းမှာလှုပ်လှုပ်တဲ့ကျူဘာတွေကိုအမေရိကန်ကဆက်ပြီးတော့ခန့်ထားပါတယ်ဒါပေမဲ့နောက်ဆုံးတစ်ယောက်က2012ခုနှစ်မှာပင်ရှင်ယူသွားပါပြီပြည်ထောင်တစ်ခုရှိတာကဒေသခံတန်ခါသတိအဲ့စခန်းမှာငါးသွားရှာဖို့မရဲကြပါဘူးမိုင်းတွေကမြှုပ်ထားစေပါအဲ့ဒီချစ်တဲ့စခန်းကိုအမေရိကန်က1903ခုနှစ်ကတည်းကတစ်နှစ်ကို$4000နဲ့ငှားထားတာပါကျူဘာကမူနစ်ပါတီရဲ့ဒေသခံရရှိကတော့အမေရိကန်ကိုမလိုချင်တဲ့အကြောင်းခါတီတီပြောပါတယ် Bueno, yo creo que no negociarဒီနယ်မြေပြန်ရဖို့ကျမတို့ကညှိနှိုင်းနေဖို့မလိုဘူးလို့ထင်တယ်။ဒီမြေကကျမတို့အခွင့်အရေးအရာပိုင်တာလေ။သူတို့ပြန်ပေးရမှာ။သူတို့ဟာမဟုတ်ဘူး။ကျမတို့ပိုင်တဲ့ဟာ။ သမ္မတအိုဘားမားလက်ထက်တုန်းကကွာတာနာမိုကအကျဉ်းစခန်းကိုပိတ်မယ်လို့ကတိပြုခဲ့ပေမဲ့လည်းအဲ့ဒီအကျဉ်းစခန်းထဲမှာအကျဉ်းသား40လောက်ရှိနေတော့မှထရမ့်အစိုးရကတော့ဒီအကျဉ်းစခန်းကိုဖွင့်လှစ်ထားစေပါဘယ်အမေရိကန်သမ္မတကမှဒီနေရာကိုကျူးဘားကိုပြန်ပေးမယ်လို့မပြောကြပါဘူးခုကာလမှာတော့ဒီတာတွင်စားထုတ်လုပ်ငန်းကဒီကိုင်မနာရာအတွက်အဓိကလုပ်ငန်းဖြစ်နေပါပြီကျူးဘားနိုင်ငံလုံးစားလိုအပ်မှုရဲ့90%ကိုဒီကထုတ်ပါတယ်ဒီမှာလောက်ခနေပေမဲ့ဒေသခံတွေဖို့တခြားအလုပ်ရေးစရာကလည်းမရှိပါဘူးလက်တင်အမေရိကကိုအမေရိကန်တို့ဝင်ရောက်ဆက်ဖက်တဲ့အမှတ်အသားကလည်းသူတို့ဘေးမှာရှိနေသေးပါကျွန်တော်ကရေမောင်ပါခင်ဗျကဲခုတော့ဆွစ်ဇာလန်နိုင်ငံလူဆက်ကမ်ပေကကျောက်ကမ်းပါပေါ်ကနေသဲထိပ်ရင်ပိုဒိုင်မင်ထိုးပြိုင်ပွဲအကြောင်းကိုကြည့်ကြရအောင်ပါRaffle Clip ကျောက်ကမ်းပေါင်းဒိုင်မင်ထိုးပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်နေကြတာဖြစ်ပါတယ်ဒီပွဲမှာမျိုးသားစုအတွက် Britain က Gary Hunt ကပထမဆုံးအကြိမ်အနိုင်ရခဲ့ပြီးတော့အမျိုးသမီးဘက်မှာတော့ Canada က Lucette Richard ကအနိုင်ရရှိခဲ့တာဖြစ်ပါတယ်ဒီပွဲကိုလူပေါင်း 8,000 ကျော်တောင်လာရောက်ကြည့်ရှုခဲ့တယ်လို့ဆိုပါတယ်ခင်ဗျာအခုလို BBC မြန်မာပိုင်းရဲ့ရုပ်သံသတင်းကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ